ဧပြီလ17ရက်နေ့ကစူပူအုံကြွမှုတွေမှာအနည်းဆုံးလူ26ဦးသေဆုံးခဲ့တယ်လို့လူအခွင့်ရေးတက်ကြွလှုပ်ရှားသူတွေကပြောကြားခဲ့ပါတယ်ခိုးပြီးတော့ရောင်းစားနေကြတာပါ။ဘာဖြစ်လို့လဲဆိုတော့သူတို့တွေကဘေးကျင်းကရဲ့ရှိတဲ့အိမ်ကြီးချင်းတွေစီကိုဓာတ်ကိုပို့ကြတယ်။အပေါင်းပါကရှင်းအိမ်အောက်ကနေရှင်းကိုခေါ်နေတယ်။တခြားသူတွေကထရက်ကားတွေပေါ်ကိုဂရင်တွေအဝိရှော်ဇက်တွေရေခဲတစ်တာတွေကိုတင်ပြီးဖြတ်တန်းသွားလာနေကြတယ်။အဲ့လိုလုပ်တာဟာဘာအတွက်လဲ ဆန္ဒပြသူတွေနဲ့နှောက်ယှက်သူတွေဟာတနင်္ဂနွေနေ့အထိဆက်လက်ဆန္ဒပြနေကြတာကြောင့်မနာဝါမျိုးတော်ရဲ့ဆိုင်တွေဟာဖောက်ထွင်းခံခဲ့ရတာဖြစ်ပါတယ်။ဒါစင်နဲ့ချီတဲ့လူတွေကတော့ဒဏ်ရာတွေရခဲ့တယ်လို့ဖမ်းဆီးထိန်သိမ်းခံခဲ့ရပါတယ်။ပဋိပက္ခတွေဖြစ်ပွားခဲ့တဲ့နေရာတွေကိုအဓိကချပြီးလူမှုလုံခြုံရေးစနစ်တိုးတက်လာမှုနဲ့အကြီးစားပောက်ကွဲမှုတွေအတွက်စကားအပြန်အလှန်ပြောဆိုဆွေးနွေးနေပါတယ်။နီကရာဂွာလူမှုဖူလုံကြီးဌာနကအဖွဲ့ဝင်ဒါရိုက်တာတွေဟာ2018ခုနှစ်ဧပြီလ16ရက်နေ့ကဆုံးဖြတ်ချက်1319ခုကိုယူပြီးဘေးဖယ်ရုပ်သိမ်းလိုက်တာပါ